โอเคครูมาซานิဖြစ်တဲ့တတိယနေ့ကိုတင်ပြပေးမှာဖြစ်ပါတယ်ဒီလိုပြုလုပ်ရတဲ့အတွက်အောက်မှာမိုးရှင်းတစ်ခုထားပေးတာပါပုံမှန်မြူးခရူမှာဖောက်ဖို့ရိုက်ထားတဲ့ပြီးတို့ဖိုင်ဟာတင်ပေးထားပါအဖတ်ထဲသူဝင်မှာကာလာကွန်ဒီရှင်းထဲမှာဖစ်နက်ကွန်ဒတ်ကိုကလစ်နက်ချက်နှိပ်ပေးပါကီလီနက်မှာခရူမာကီအောက်မှာကာလာကီကိုကလစ်နက်ချက်နှိပ်ပေးပါဖက်ကွန်ဒူပေါက်အတွင်းသူဝင်မှာ ပင်နက်ကွန်ဒတ်ကိုချိန်ကြီးပြီးသွားဆိုရင်ကာလာကီထဲမှာစေးတံလေးရာ background color မှာတစ်ချက်ထောက်ပေးပါဟုတ်ကဲ့ဒါဆိုရင်ဒီရောင်လေးကဝင်သွားပါပြီရှေ့ကာလာလေးကကျွန်တော်ရာခိုင်နှုန်းတက်မှတ်ပြီးတော့နောက်ခံ color လေးဖြတ်ပေးပါဟုတ်ကဲ့ပောက်သွားပြီဆိုလို့ရှိရင်မပောက်ခင်နေရာလောက်ဒီရွှေ့ပေးတာပါရပါပြီဒီကောင်ကတော့အနားသားလေးတွေဝါးတဲ့ဟာပါ အစ်တင်သူ့တော့အနာသားလေးတွေဟာအပြာသားလေးတွေကျန်နေမယ်ဆိုလို့ရှိရင်ဂျာကနုံးတင်ပေးရမှာပါအပြာသားမကျန်ခဲ့ဘူးမလိုအပ်ဘူးဆိုရင်တော့မတင်ပေးရပါဘူးလိုအပ်မဲ့တင်လို့ရှိရင်အနှင်းငယ်လေးတင်ပေးလိုက်ပါဟုတ်ကဲ့ if it are အဲ့ဒါဆိုရပါပြီဒီပုံလေးကိုပြန်ကြည့်ပါဒီဘက်ကအယောင်လေးကမပြတ်သေးပါဘူးဒါဆိုရင်ကျွန်တော်ခရူမဖောက်ဘူးရိုက်စင်ကအလင်းမောင်မညီခဲ့လို့ဖြစ်တာပါသူ့ကိုပြင်ဆင်ရတဲ့အတွက်ကျွန်တော်အဖက်ကွန်ဒိုပေါက်တွင်းတို့ဝင်ပါကာလာကီကိုထပ်မံရွေးချယ်ပါရရှိလာတဲ့ကာလာကီရဲ့ကီကာလာဆိုတဲ့နေရာလေးကစေးတံလေးကိုယူပါမပြတ်သားသေးတဲ့နေရာမှာကလစ်တစ်ချက်နှိပ်ပါအောက်ကကာလာလေးက အနေနဲ့တင်ပြီးလိုက်ပါဒါဆိုရင်ဆော့ဆော့မပြတ်သားသေးတဲ့ပြောင်အောင်ကာလာလေးကပြတ်သွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ဒီနည်းနဲ့ပဲကာလာကီးဒီခရိုမာကီးဒီကိုတစ်ဆင့်လုပ်လို့မပြတ်ဘူးဆိုရင်နောက်တစ်ဆင့်ပြုတ်လုပ်ပြီးတော့ပြန်လဲချိန်ကြီးပေးပါဟုတ်ကဲ့ဒါဆိုရင်တော့ခရိုမာဖောက်တဲ့နီးသုံးနီးလုံးပြီးဆုံးသွားပါပြီအားလုံးပဲနားလည်ကြမယ်လို့ယုံကြည်ပါတယ်